ဖြူဒီဘလော့ဂါဖြစ်ကနေအောင်မြင်တဲ့အနုပညာရှင်ဖြစ်လာပြီးတွတ်တွတ်လက်လက်ထထမြက်မြက်နဲ့မိမလာလေးတူဆိုရင်နေကျူးကိုတမ်းမြင်အောင်ကြမှာအမှန်ပါပဲအမြဲပွပွလင်းလင်းနဲ့ပျော်ပျော်နေတတ်ပြီးဝေဖန်မှုတွေကိုလည်းလှလှပပချီပတတ်သူတူဦးပါရုပ်ရှင်ဇာတ်ကားများကိုခေါင်းဆောင်မင်းသမီးနေရာကနေဝင်ရောက်ရိုက်ကူးထားနိုင်ပြီးအနုပညာလောကမှာအချိန်တိုတွင်းအောင်မြင်မှုများရယူထားနိုင်တဲ့သူတယောက်ဆိုလေမမားနိုင်ပါဘူးအခုလိုကိုဗစ်ယောဂါကြီးဖြစ်ပွားနေချိန်မှာလူတွေဟာစိတ်ရတဲ့အမိန်နဲ့အိမ်နှောင်းအောင်နေကြရလို့စီးပွားရေးလုပ်ငန်းရှင်တွေဟာအောင်မြင်တဲ့အမှုပညာရှင်တွေကိုငားရမ်းပြီးကုန်ပစ္စည်းတွေကိုလူမှုကွန်ရက်ဆာမနာတွေမှာတိုက်ရိုက်ထုတ်လွှင့်ရောင်းချနေကြတာအရန်ကိုခေစားလာခဲ့တာပါနေကျူးတယောက်လည်းကြောင်းမြတ်ရဏတွေလိုက်ဖွင့်ရောင်းချပေးခဲ့ပြီးရတနာတွေမြင်ရင်မနေနိုင်တဲ့သူလည်းဖြစ်တာကြောင့်သူရောင်းချနေတဲ့ကြောင်းမြေဒနာတွေကမှသူကြိုက်တာလေးကိုကိုယ်တိုင်ပြန်ဝယ်ခဲ့သလိုအပြောကောင်းတဲ့နေကျူးလေးကတံပိုးကြီးတဲ့ကြောင်းမြေတွေကိုသူ့ရဲ့ business partner တွေထိပါရောင်းချပေးနိုင်ခဲ့ကြောင်းကိုသူမရဲ့လူမှုကွန်ရက်ဆာမနာကနေပရမယသူခိုသွေးမှာခိုသွေးတောင် GI certificate နဲ့မှကိုရောင်းကိုကြိုက်ကိုပြန်ဝယ်ဈေးဘလောက်ရောင်းတယ်လဲဆိုနေကြီး business partner ကိုကျင်မဘလူတွေဝယ်လဲသူ့လက်ကအတုံးလေးသာကြီးတော့ဆိုတဲ့စာသားလေးနဲ့အတူသူမချစ်တဲ့ပိတ်သက်ကြီးကိုဝင်းမြလာခဲ့တာလည်းဖြစ်ပါတယ်နေကြီးဦးတယောက်အနုပညာခီလမ်းမှာကြီးထက်မကအောင်မြင်မှုတွေရရှိပြီးအကယ်ဒမီစုတွေရရှိပိုင်ဆိုင်နိုင်မှာသည်လို့စုမုံကောင်တောင်းပေးလိုက်ပါတယ်ခင်ဗျာဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်